ဦးမိုက်ကသေုပ်ဆောင်တဲ့ပုံစံကိုသူတို့ပြောပြတယ်သူတို့ခင်တော့ဆိုရင်မလွယ်ဘူးပေါ့နော်တာတို့ခင်မှာဆိုလို့ရှင် popular ဖြစ်ဖို့ကလွယ်တယ်ဒါပေမဲ့အရေးချင်းတွေကတိတ်မပါကြတော့အဲ့လိုမျိုးပြောကြအဲ့တော့ကိုကဒီ popular ဖြစ်တာအပြင်ကိုအရေးချင်းလည်းရှိအောင်လုပ်အဲ့လိုမျိုးလည်းဆုံးမတယ်အဲစကိုင်းနှခုံးနဲ့လည်းဆုံးမတယ်အဲ့ဒါကတော့မဟုတ်ချင်းမှပြောပြမယ်ကိုမိုက်ကိုကျွန်တော်ကစကားလေးပြန်ရိုက်ဖို့ပြောတော့ပေါ့နော်တော်မျိုးကိုကောင်းတယ်ဒီသေဆောင်တယောက်ကကိုမိုက်လိုဒိုက်တာနဲ့တွေ့လိုက်ရင်အရန်ကိုကောင်းတယ်လို့ကျွန်တော်ချက်မြင်မိတယ်လို့မလင်းနဲ့ကဒရိုက်တာပထမမေးတယ်လေမလင်းပါတယ်မြတ်ကြီးပြောင်းပါတယ်အဲ့တော့သူကအလုံးအဆင်ပြေလာတော့အဆင်ပြေလာဆိုတော့အာပိုကောင်းတော့ဗောဒါတငယ်ချင်းတွေတငယ်ချင်းလှုပ်ဖို့ကြိုင်ပက်တွေဟုတ်လားလှုပ်ဖို့ကြိုင်ပက်တွေဖြစ်တဲ့အတွက်ကျွန်တော်တို့ကဒီဒီမင်းမျိုးနေဇက်ကားတွေဆိုတော့အတူသွားအတူလာဆိုတော့တယောက်ကြောင်တယောက်သိတယ်နောက်သူတို့တွေတော့ကလည်းကျွန်တော်နဲ့အတူရိုက်ခဲတော့လည်းသူတို့ကိုသူတို့မင်းသမီးလိုနေခဲ့တာမဟုတ်ဘူးလေနော်ကျွန်တော်နဲ့တသားနဲ့သူတို့ကနေခဲ့တာနော်အခုချိန်မှာတသားနဲ့နေတယ်အခုချိန်မှာတီဟောင်းလေးနဲ့တွေ့တော့တီဟောင်းလေးကိုပြောပြတယ်အနီကေတီကစကားပြောတာပွင့်လင်းတယ်ဟလာ तू ကဟိုตาโอเลตุยตรุตินไปบาเลยมั้ยตาจ๊อกซาเลยไม่รู้เนาะเออมัดลิ้นส่วนปูรองซูได้แหละมัดลิ้นส่วนมองว่าอะยิงหลุณีแก่ล่ะเออกูก็เปล่าတော့คลียร์อะไรปုံมาเย็นนี่แหละตะคาลิ้นๆรุเนี่ยส่งในคํามาเลยลิ้นๆรุตาอีบาลีတော့เบเนียมาบลูลิ้นเนาะสอตัวละวินตาอ่ะแหละกูตาโอเลวายวงย่อที่มินทมี้เนี่ยปั่นโบไปแล้วสอเลยเนาะบาพี่วินตาอ้าบาเลยโอเคป่ะแอนดี้ลีนโนเองตัวတော့ดูแลซอซอเลยสอถ้าลูกพี่ไดไดอุไมดีอุไมดีเนี่ยซอนะอุไมดีဆိုလဲဟိုမရိုက်တော့နားထားတာကြာပြီပေါ့နားထားတာကြာပြီဖြစ်တဲ့အတွက်ပြန်ส่งတဲ့ခါကျတော့ဒါတော့အေးစေးစေးပဲပေါ့เนาะအေးစေးစေးပဲအဲอุไมဆုံးမစကားပြောရလေးတွေနားထောင်တယ်အဲအဲ့လိုလေးနားထောင်တယ်ပေါ့ဒါပေမဲ့ဘယ်လိုပြောရမလဲอุไมကသေုပ်ဆောင်တဲ့ပုံစံကိုသူတို့ပြောပြသူတို့ခင်တော့ဆိုရင်မလွယ်ဘူးပေါ့နော်တားလို့ခင်မှာဆိုလို့ရှင်အဲဘယ်လိုပြောရမလဲဒီ popular ဖြစ်ဖို့ကလွယ်တယ်ဒါပေမဲ့အရေးချင်းတွေကတိတ်မပါကြတော့အဲ့လိုမျိုးပြောကြအဲ့တော့ကိုကဒီ popular ဖြစ်တာအပြင်ကိုအရေးချင်းလည်းရှိအောင်လုပ်အဲ့လိုမျိုးလည်းဆုံးမတယ်ပေါ့စကားကြီးနှခုံးစကားကြီးနှခုံးအဲစကားကြီးနှခုံးနဲ့လည်းဆုံးမတည်ရဲ့အဲ့ဒါကတော့မဟုတ်ချင်းမှပြောပြမယ်ဘာဆုံးမလဲဆိုတော့အတမိတာဖြစ်ချင်လားဖြစ်ချင်လို့ရှိရင်အကြီးဖြစ်အောင်လုပ်ပြီးရင်အကောင်လုံးချစ်တတ်ရမယ်အဲအဲ့ဒီစကားကြီးနှခုံးနဲ့အကောင်လုံးချစ်တတ်ဖို့လိုရဲပေါ့နော်အဲ့ဒီစကားနှခုံးနဲ့ကျွန်တော်ဆုံးမပါဘူးဟုတ်ကဲ့အဲ့ချိန်မှာကိုမိုက်ကလေသူပြောတာလေတားလောက်အောင်လို့ဆိုတော့တားလောက်အောင်လို့ဦးမေကိုနှခုံးပဲပြောမယ်ကွာတဲ့သူကပြောတာကိုမိုက်ဘာပြောမလဲနားထောင်တယ်ဒါပေမဲ့ကိုမိုက်ပြောတဲ့စကားလုံးကตัวละนครเนี่ยပြောလိုက်တာအထိပ္ပယ်တွေကအများကြီးပဲเนาะตาအတွက်လीအဲ့ဒါကြောင့်ตาကိုလမ်းမှာပြောတယ်ဒီစကလုံးတွေကตา तू ပြောတာနှလုံးနဲ့တော့ตาထင်းသိမ်းရမယ့်စီကံတွေအများကြီးအဲ့ဒီပုံမှာလူပညာပုံမှာตาဟာလာပိတ်တ तू ကပြောတာဖြစ်ချင်းလားဖြစ်ချင်းအကြီးလို့အကြီးဖြစ်အောင်လို့เนาะနောက်ခါလူတွေပုံမှာချစ်တတ်အောင်ကြိုးစားပါတဲ့ဘာအဲ့လိုပြောဟာရန်အထိပ္ပယ်ရှိတယ်ဘာဆိုကိုမိုက်တီရိုနဲ့ကိုနဲ့ရိုက်ခဲ့တာတွေကများပြီလေအများကြီးပဲသူ့စရာဒီစကားထွက်လာဖို့ဆိုတာမတွေ့ရဘူးလေမတွေ့ရတော့ဘာဖြစ်ကိုမိုက်တီဒီအခုကျွန်တော်တို့လိုပဲပေါ့နော်အသက်အရွယ်ရောက်လာတယ်ဖြစ်အသက်အရွယ်နဲ့အမြသူ့ရဲ့အတွေ့အကြုံနဲ့အမြဒီစကားနှခုံးလေးကိုတားအတွက်ကိုပြောပြလိုက်တာကျွန်တော်ကတော့ဂုဏ်ယူတယ်ဘာလို့ဆိုတော့တားလေးကိုသူဒီလိုလေးပြောလိုက်တာနောက်ပါဆရာဘဘဦးခင်စောဦးခင်စောပုံလေသူကตาตาเยอุขินซอဟိုလာဆရာဒိုက်တာอุขินซอဆိုတာအဖေတို့ရဲ့ဆရာအဖေတို့တစ်ခါတစ်ချိန်တစ်ခါတုန်းကယူသိခဲ့ရတဲ့ဆရာဒါမင်းနဲ့ဆိုအဖိုးအဲ့တော့ကာရဝပြုတင်တယ်ဆိုရင်အဲ့ဒါသူ့အမှကာရဝပြုတာလေးလုပ်ခဲ့ပါဟုတ်ကဲ့အဲ့တော့အတိအကျတော့ဒါမလင်းလို့မိသားစုတွေဘယ်လောက်ကြီးဒါကိုယ်ပေါ့ဟုတ်ကျိုးစုံမှုလေးတွေကိုယ်တော့ဘယ်လောက်ကျိုးစုံအများကြီးပဲလောက100ဆိုလို့ရှိရင်100ထပ်တောင်ကျော်တယ်ပေါ့နော်အန်ဒီလင်းဆိုလို့ရှိရင်ရှူတင်မှာလည်းဘယ်လိုပြောရမလဲရှူတင်ပေါ်ရောက်မှဒီလိုဆက်ဆက်နောက်နောက်နေတာမဟုတ်အိမ်သွားလို့ရှိရင်လည်းဆက်ဆက်နောက်နေတယ်အဲ့ဒီတော့ဆိုလဲသားလို့အိမ်သွားတယ်အိမ်သွားပြီးတော့အပြင်မှာမုတ်လိုက်ကြွေးရသားလို့မုတ်လိုက်ကြွေးရအဲ့တော့
อันนี้ชิดอันนี้ชิดโดเลยป่ะบ่เนาะอันนี้อันนี้ว่ามัดเช่เนาะกูโซวมาบาเซ่บาเป้กูหลูฮาวเนี่ยเลยแอนติกดิเปลี่ยนตุ้จ๋าล่ะดิหรอล่ะแอนติกอ่ะตะปูชีอ่ะตะปูชีเด้แอหมอเลยแอนติกดิเปลี่ยนตุ้สมุเปลี่ยนลุแล้วก้าวน่ะบ่เนาะนอกเนี่ยติกูหลูเย็นเนี่ยไม่เข้าตัวสมุเปลี่ยนลุไม่เอากว่าเอ๊ะอะไรบาพี่เงยยูเงยดาอะไรအကြောင်းလေးတွေငငယ်အကြောင်းလေးတွေပြန်ပြောပြစ်တာပေါ့နော်အဲ့လိုပြန်ပြောတဲ့ပြန်ပြောပြီးတော့ကိုယ်တငယ်ချင်းပေါင်းသင်းလေးယနေ့ဟလာပြောပြောရှင်ရှင်နဲ့တစ်သက်ဆုံးအဓိကကျမ်းမာရေပေါ့ကိုယ်တငယ်ချင်းပေါင်းသင်းနဲ့ကိုယ်မိတ်ဆွေကျမ်းကျမ်းမာမာနဲ့ဒီလိုတွေတယောက်တယောက်ပြန်တွေ့ဆုံရတာဟိုကအရန်ကိုဝန်တာမိပါပဲဟုတ်ကဲ့အတော့ဒီရနေ့တခါလေးပြောပြပါဦးမလင်းတို့တကယ်လို့ကိုယ်ဘက်ကိုပြန်လာမယ်ပြူးလေးလာမယ်ဘာညာဆိုရင်အဲ့လိုမျိုးလေးတွေကိုရှိတယ်စားမယ်တောက်ကြမယ်ရှောက်သွားမယ်ပေါ့အန်ဒီတွေ့တိုင်းလဲအန်ဒီလင်းတို့နဲ့ကစားတွားစားကြတယ်အဲ့လိုတပေါ်တပြောတပိုင်းပဲနော်ဒီခါကျရင်အတူတူပါသွားလဲကြအောင်ပဲအဲ့လိုလည်းပြောကြပါဟုတ်ကဲ့အမတ်တရားလေးကလေအဓိကတော့အဓိကတော့ကိုမိုက်ကိုကျေးဇူးတင်တော့ပါလားကိုမိုက်ကိုကျေးဇူးတင်တယ်နောက်တစ်ခါအန်ဒီကြီးပေါ့ကိုမိုက်တို့အမေပေါ့နော်လင်းစားနေစော်တို့အမေအမေဟာငငယ်တော့ကဦးလေးတို့ထမင်းကျွေးခဲ့တာဦးလေးတို့ကရှူတင်ထမင်းမစားအောင်ရှူတင်ထမင်းစားဖို့ break ဆိုရင်ဘောင်းရေမအန်တီကသားတို့ကြိုက်ထားတဲ့ဟင်းလေးချက်ထားတယ်ပြောရင်ကျွန်တော်တို့ကသူကသွန်စားမှကျင်တတ်တယ်ဆိုတော့အခုလည်းအန်တီကိုတင်းကျမ်းမမနဲ့တွေ့ရတာလေအရာကိုဝမ်းတာလေတော့ဘာလို့ဇာဖေးရပြည့်ရဆူပေါ့နော်အန်တီနေလည်းဒါနှစ်ပေါင်းများစွာမတွေ့ခဲ့ရဘူးအခုတွေ့ခဲ့ရတယ်ကိုမိုက်ကိုလည်းတွေ့ခဲ့ရတယ်အတူတူနော်ကိုမိုက်ကိုလည်းကျွန်တော်သားလေးကိုဆုံးမစကားပြောတဲ့အတွက်ကျေးဇူးအများကြီးတင်တယ်အတူတူလည်းတွေ့ရတာကျေးဇူးတင်တယ်နော်ဟုတ်ကဲ့ပါကိုမိုက်ကိုကျွန်တော်ကစကားလေးပြန်ရိုက်ဖို့သူပြောတယ်ပေါ့နော်နှမျိုးကိုကောင်းတယ်နှမျိုးကိုကောင်းတယ်ဖြစ်နိုင်ဒီတူးဆောင်တယောက်ခါကိုမိုက်လိုဒိုက်တာနဲ့တွေ့လိုက်အရန်ကိုကောင်းတယ်လို့ကျွန်တော်တယ်မြင်မိတယ်လေเนาะဘာဆိုကိုလုံးကဒိုက်တာအခုခေတ်ကလေးတွေနဲ့ဒီလိုဒိုက်တာကြီးနဲ့တွေ့တဲ့ကိုမိုက်ကလည်းဟိုဒီလိုင်းပုံမှာပေါ့เนาะပြန်ရိုက်ဖို့လဲကျွန်တော်မျှော်လင့်တယ်ကိုမိုက်ကိုလည်းကျွန်တော်ပြောခဲ့တယ်ပြန်ရိုက်ပါကိုမိုက်ရဲ့ခုခေတ်ကလေးတွေကိုပညာလေးတွေပေးပါเนาะမျိုးဆက်သစ်ကလေးတွေကိုပြန်ပြီးတော့မွေးပေးပါပြန်ပြီးတော့ရိုက်ပါလို့တော့အားပေးခဲ့တယ်ကိုရိုက်ကိုမိုက်ပြန်ရိုက်ပါစေနော်ကိုမိုက်ပြန်ရိုက်ရင်တော့ဦးလုံးကကျင်းနေပါမှာတော့တော်တော့ तू ကတော့ဇက်ကောင်နဲ့လိုက်ရင်တော့ तू ကပါမှာဇက်ကောင်နဲ့လိုက်တော့ပါမှာဟုတ်ကဲ့ပါ